ဟောင်းကြီးတို့သောတာရှင်တက္ကမအပေါင်းတို့အတိတရာအညာတစ်ခုကန္တာအလှဲ့ကြလာပြန်ပြီဆိုတော့ဆက်လက်ပြီးတော့တွေးခေါ်ဆင်ញင်မှုများကိုဆင်ញင်ုံတရားနဲ့အညီဆက်လက်ပြုသွားကြပါစို့သောတာရှင်တက္ကမအပေါင်းတို့ finite being အန္တကဓမ္မဖန်ဆင်းခံအရာများတရားဝါများသည်အကြောင်းကိုအမိပြုပြီးအထောက်အပံ့ကိုအမိပြုပြီးမှဖြစ်ပေါ်လာရတဲ့သဘောတရားကြောင့်ဖြစ်ပေါ်လာတာနဲ့တပြိုင်တည်းအစဆိုတာရှိလာသလိုအကြောင်းကိုမမီရအထောက်အပံ့ကိုအမီမပြုတ်နိုင်တာနဲ့တပြိုင်တည်းပျက်စီးကုန်ဆုံးကြရတဲ့အတွေ့အဆုံးတရားလည်းရှိပါတယ်အစရှိတဲ့တရားအဆုံးရှိတဲ့တရားအဖြစ်တရားဆိုပြီးနားလည်ရမှာဖြစ်ပါတယ်ဘုန်းကြီးတို့ရဲ့ပတ်ဝန်းကျင်လောကကြီးကိုလည်လာလိုက်တဲ့အခါမှာတက်ရှိတက်မဲ့အရာများတရားများအားလုံးဟာတည်ငြိမ်မှုမရှိလျှောက်ရှားသွားလာ၍၎င်းပျက်စီးချုပ်ငြိမ်း၍၎င်းပြုပြင်ပြောင်းလဲ၍၎င်းကင်းကွာနေတာပေါင်းဆက်နေတာရွေလျောနေတာပြောင်းလဲနေတာအမျိုးမျိုးအဖုံဖုံအတိတ်အတိတ်ဖြစ်ပေါ်နေတာဖြစ်ပျက်နေတာများကိုလေ့လာတွေ့ရှိနိုင်ပါတယ်။မျိုးတူရာကိုစုပုံပြီးခွဲခြားစိတ်ဖြာလိုက်မယ်ဆိုရင်တက်မဲ့ရုပ်ဝတ္ထုရဲ့အစုအယုံကိုဩဃာတလောကရုပ်ခန္ဓာတက်နေနံဝိညာဉ်သက်ရှိတဲ့တရားရုပ်ခန္ဓာသက်ရှိပြီးနံဝိညာဉ်အသက်မဲ့နေတဲ့အရာတရားအစုယုံကိုတတ္တလောကဩဃာတလောကနဲ့တတ္တလောကတွေဟာပြုပြင်ပြောင်းလဲနေကြတဲ့အတွေ့အဲ့ဒီပြုပြင်ပြောင်းလဲမှုဖြစ်ပေါ်နေတဲ့သဘောကိုတင်္ခါယလောကစသည်ဖြင့်လောကကြီး၃ပါးအဖြစ်လေ့လာမှတ်သားရပါတယ်ဥစွာပထမတက်မဲ့ရုပ်ဝတ္ထုများရဲ့အစုယုံဖြစ်တဲ့ဩဃာတလောကကြီးကိုလေ့လာပြီးထောက်ရှုဆင်ញင်လိုက်မယ်ဆိုရင်အဲ့ဒီအစုယုံလောကကြီးအထက်မှာရေမြေလေမီတောတောင်ပင်လယ်သမုဒ္ဒရာနေလကျယ်နက္ခတရာဆက်ကြောလာကြီးတစ်ခုလုံးအကျုံးဝင်နေပါတယ်ပါဝင်နေပါတယ်ဒီတက်မဲ့ရုပ်ဝတ္ထုများဟာဘယ်ကအစပြုဖြစ်ပေါ်လာခဲ့တာလဲဒီရုပ်ဝတ္ထုတွေရဲ့ existence ဖြစ်တည်နေရမှုတွေဟာအကျိုးတရားတွေဖြစ်တယ်မဟုတ်လားဒါကြောင့်ဖြစ်တည်နေရမှုရဲ့အကြောင်းတရားရှိရပါအောင်မယ်အရာဝတ္ထုတစ်ခုခုဟာရှိတယ်ဆိုရင်အဲ့ဒီအရာဝတ္ထုဟာတဏှာယာမှဖြစ်ပေါ်လာခြင်းဖြစ်တယ်ဘာမျှလုံးဝမရှိရင်ဘာမျှလုံးဝဖြစ်ပေါ်မလာနိုင်ပါသောတာရှင်တက္ကမအပေါင်းသူဘုန်းကြီးတို့ရဲ့ဆင်ခြင်မှုတရားဟာလွဲမှားသွားတတ်တဲ့အတွက်ကျိုးချောင်းနိယာမတရားနဲ့ညီညီဆင်ခြင်မှုပြုဖို့လိုအပ်ပါတယ်။လွဲမှားစွာဆင်ခြင်ချက်ကိုဥပမာပြီးဖော်ပြပါမယ်။ဥပမာလူတစ်ယောက်ကတရားစီလေးကိုမြေပေါ်မှာချလိုက်ပါတယ်။ပြီးတော့ရေကိုနေ့စဉ်လောင်းပေးပါတယ်။ဒါနဲ့ကြာလာတော့အညောင်လေးပေါက်လာပါတယ်။နေ့ကြာလာတော့အညောင်လေးမှစီတရားပင်ကြီးအဖြစ်သို့ကြီးထွားလာပါတယ်။အဲ့ဒီတရားပင်ကြီးကနေအချိန်တန်လာတော့အဖူးမှအကင်းအကင်းမှအသီးတို့ကြီးထွားလာပြီးအသီးဟာဝင်းဝါပြီးနှဲ့လာရပါတော့တယ်အချိန်တန်တော့ညီခဘူးကြွေကြရပြန်ပါတော့တယ်ညီပေါ်ရောက်လို့ဒရဝါတွေကစားပြီးတရဲစီဟာမြေကြီးပေါ်မှာကြကြံခဲရပါတယ်ဒါနဲ့မိုးရွာသွန်းမှုနဲ့ကြုံကြိတ်ပြန်တော့အညောင်ထိုးအပင်ပေါက်အပင်ဖြစ်အဖူးထွက်အသီးသီးနှဲ့ပြန်တော့ကျွေးဆိုတော့တန်တရာပဲလည်နေတယ်တန်တရာတရားပဲရှိပါတယ်ဖန်ဆင်းရှင်ရဲ့ဖန်ဆင်းခြင်းတရားမရှိပါဘူးလို့ဆင်ခြင်းပြီးတရားပေးခဲ့မှုတွေကိုဘုံကြီးကိုယ်တိုင်ကြားခဲ့ဘူးပါတယ်သောတာရှင်တက္ကမအပေါင်းသူခုနကဆင်ခြင်းချက်ကိုဘုံကြီးပြန်လဲဝေခွဲပြရမယ်ဆိုရင်ခုနကတရားစီကိုမြေကြီးပေါ်မှာချလိုက်တဲ့လူပုပ်ကိုချလိုက်တဲ့တရားစီချလိုက်သောမြေလောင်းလိုက်သောရေများဟာဘယ်ကအစပြုခဲ့တာလဲစဉ်းစားဆင်ခြင်လိုက်ပါပထမဦးဆုံးချလိုက်တဲ့တရားစီနဲ့နောက်ဆုံးမှာကြွေကြမြေခခဲ့တဲ့တရားစီဟာတူလို့လားပထမအစီကပောက်တဲ့တရားပင်နဲ့ဒုတိယအစီကပောက်တဲ့တရားပင်ဟာအတူတူပဲလားဖုန်းကြီးတို့စဉ်းစားဆင်ခြင်ကြရမှာဖြစ်ပါတယ်ဒုတိယတရားစီဟာပထမတရားစီပြန်ဖြစ်သွားတယ်ဒုတိယတရားပင်ဟာပ
ပထမတည့်ရဲ့ပင်ပြန်ဖြစ်သွားတယ်ဆိုရင်တော့တန်တရာတရားပဲဖြစ်ပါတယ်တကယ်စစ်ဆေးကြည့်တော့ပထမတည့်ရဲ့ဆေးကနေပထမတည့်ရဲ့ပင်ဖြစ်လာပါတယ်ပထမတည့်ရဲ့ပင်ကနေဒီပေးလိုက်တဲ့အတွေ့ဒုတိယတည့်ရဲ့ဆေးရလာပါတယ်ဒုတိယတည့်ရဲ့ပင်ကနေဒုတိယတည့်ရဲ့ပင်ရလာတဲ့အတွေ့တပင်မှအခြားတပင်ပွားများလာတဲ့အတွေ့ဖျားရှင်ရဲ့ ဒက်ရှိများကိုဖန်ဆင်းတော်မူစဉ်မိန့်တော်မူချက်ကတော့တူးပွားရွေးပွားများကြလို့တဲ့ဒါကြောင့်မလို့ပွားများခြင်းတရားဖန်ဆင်းခြင်းတရားကိုရှုနိုင်ပါလေဒီတော့ကော့စန်အီဖိုက်ပရင်စပယ်ကျိုးကြောင့်မိရာမတရားအရာအစဦးနဲ့မြည်သည့်တရားမြည်သည့်ဓမ္မမြည်သည့်ပုဂ္ဂိုလ်များမရှိခဲ့ရင်စัจ จาวเมอจองเตียผิดต่อมูยาบาเมอโจเตียชิยิงอจองเตียชิราโกพุ่งนี้โลเล็กขันจาบาเดดีกบามีจี้บอมาตีชิณีจาเดอะยาไดงโกลิลาไล่ลินตีชิจิงเยอจองเตียโกพุ่งนี้โลตีชิจาบาเดอุปมาพุ่งนี้โลดีมีบะมะหมาม้วยพวาลาจาบาเดพ้องพ้องนุเยมีบะมะหาเลตูรุเยมีบะมะหมา ความเย็นลาจาจองติไหนมาเดทีโลตะเซียนปีตะเซียนนอกจองยาซวินกูเปลี่ยนไล่ปายินปฐมาอู้ซงหลูดาหนออูสีโตยောက်ชิตวามาဖြစ်ပါတယ်အဲ့ဒီနောက်ဆုံးသောหลูดาหนออูဟာမိမိတို့တကူးနဲ့မိမိတို့မတီရှိနိုင်ဘူးဆိုရင်တစုံတူးသောတကူးရှင်ကသူတို့ရဲ့အကြောင်းရင်းဖြစ်နေပါလိမ့်မယ်အကယ်၍ဘုန်းကြီးတို့ဘိုးဘွားပြီးပင်မိဘများရဲ့တီရှိခြင်းကို ဖြစ်ပေါ်စေတဲ့ဖန်ဆင်းရှင်ဖျားသခင်သာမရှိဘူးဆိုရင်လူရဲ့အစကိုဘယ်လိုမျှဖြည့်ရှင်းလို့ရမှာမဟုတ်တော့ပါ။ဒါကြောင့်လူသားအားလုံးရဲ့တည်ရှိမှုပထမအကြောင်းရင်းဟာဖန်ဆင်းရှင်ဖျားသခင်ဖြစ်ရမယ်လို့ခရိယန်များကယုံကြည်ကြခြင်းဖြစ်ပါတယ်။ဖန်ဆင်းရှင်ဖျားသခင်ဟာမိမိရဲ့တကူတော်နဲ့မိမိတည်ရှိနိုင်ပြီးအရာအားလုံးတည်ရှိလာအောင် ဖြစ်ရှိလာအောင်စွမ်းဆောင်နိုင်တော်မူတဲ့ပုဂ္ဂိုလ်တော်မြတ်ပင်ဖြစ်ပါတယ်။အကြောင်းတရားတိုင်းကိုပြန်လည်ဆင်ခြင်တွေးဆကြည့်လင်အဆုံးမှာတော့ first cause ပထမအကြောင်းရင်းမူရင်းအကြောင်းတရားရှိရပါမယ်။ဒီမူရင်းပထမအကြောင်းတရားဟာအရှိတရားဖြစ်နေတဲ့အတွက် uncaused cause အကြောင်းမဲ့အကြောင်းတရားအရှင်သည်အခြားသောအရာများအတွက်အရင်းခံအကြောင်းတရားဖြစ်တော်မူတယ်။ ဖြစ်ပေါ်ခြင်းမရှိပြုပြင်ပြောင်းလဲခြင်းကျင်းသောအရှင်အဖြစ်ကျင်းသောအတင်ကထပရမဖြစ်တော်မူတယ်။ဖန်ဆင်းရှင်ဖျားသခင်သည်အဟိတုကအကြောင်းတရားနှင့်ကျင်းသောအရှင်အပစ္စယအထောက်အပနှင့်ကျင်းသောအရှင်အနာတိအစမရှိအနန္တအဆုံးမရှိအရှင်ဖြစ်တော်မူသလိုနေဆမြဲခြင်းဒူဝခိုင်ခံ့ခြင်း ၆၆လှုပ်ရှားခြင်းမရှိငဲမြန်ခိုင်ခံ့သောအရှင်တတ္တရာတဆက်တည်းတပြင်းဒီအကန့်အသတ်ပိုင်းခြားခြင်းမရှိသောအရှင်မိမိမှတပါအခြားမရှိသောအရှင်အဝိပရိနာမမပြောင်းမလဲမဖောက်မပြန်ပြောင်းလဲဖောက်ပြန်ခြင်းကင်းသောအရှင်တန်တိလက္ခဏာငြိမ်သက်သောအရှင်ဖြစ်တော်မူတယ်ဖန်ဆင်းရှင်ဖျားသခင်သည်အစ္စုတိရတယွေလျောပြောင်းလဲခြင်းအလင်းမရှိ ကင်းစင်တော်မူသောအရှင်အနိမိတ်တပုံဟံတန်တန်အယိတ်နမိတ်ကင်းစင်သောအရှင်ဖြစ်တော်မူသည်တောတာရှင်တကာရကမအပေါင်းမင်္ဂလာတုခများနဲ့ပြည့်ဝကြပါစေလို့ဖုန်ကြီးမေတ္တာပို့ပါတယ်။